ဓမ္မချစ်ခင်သူတော်စင်များအားလုံးကိုစိတ်နှဖျားစင်သာဝရစံမှချမ်းသာကြ၍ကောင်းကျိုးချမ်းသာကောင်းကျိုးလူอิน္စံတ္တမှန်သမျှပြည့်ဝပိုင်ဆိုင်နိုင်ကြပါစေဒီနေ့မှတော့ဓမ္မချစ်ခင်သူတော်စင်များအတွဲ့အစွန်းထက်ဂါထာတွေများစွာရှိတဲ့အထေကာမှာပိဋကတ်တော်မှာ၌ရှိတဲ့ အမြင်မပြတ်ရုပ်ပွားများသူတွေအတွက်ကြည်မာတဲ့ကျူးကျေးစုတရားတွေကိုရရှိစေနိုင်ဖြစ်ထွန်းစေနိုင်တဲ့ဂါထာကိုဒီကနေ့ဥစဉ်တို့ဓမ္မချစ်ခင်သူတော်စင်တို့အတွက်ဓမ္မလက်ဆောင်ဓမ္မဒါနပြုပေးမှာပဲဖြစ်ပါ จันทมยะออมิญโทตวีฑูมะปากูกถาเด้ถ้าชื่อปัญญาရှင်ญีญ์มะก็หนีไปတော့ตวีฑูมะปากูกถาล่ะดิโลยีตาแค่จาบาเด้เตชะดาตะคูก็တော့ดิตวีฑูมะปากูกถาโกธรรมะฉิขิณตุดอเซญญะอาลู nõt แดยะจะบีตาဖြစ်ပါ သို့တော်လည်းပဲဒီတဝေထုမှတ်ပါကုက္ခာတာသည်ဘာလို့အစွန်းထက်မြက်တယ်ဘာလို့အကျူးစည်းစုတွင်များတယ်ဆိုတာကူတော့တရိဌာမိကြသူများနေပါသလိုအမြင်မပြတ်ယူပတ်ပွားများကြသူများလည်းပဲနေပါကြပါလိမ့်မယ်အဲ့တော့တဝေထုမှတ်ပါကုက္ခာတာဆိုတာဘာလဲဆိုတာကူ ဥစဉ်ရွတ်ဖတ်ပြပါ။ဒါတဝေထိုးမှာပါကိုးကားထားပဲဖြစ်ပါ့။ဒါကိုဥစဉ်ရွတ်ဖတ်ပြပါမယ်။ဗုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိတန်ခੰ ତ ရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံတရဏံဂစ္ဆာမိဒီဒုတိယံပိမှာတချို့က ဒုတိယမြှဒုတိယမြှလို့အဲ့ဒီလိုအတန်တွေဦးဇင်းတို့တစ်ခါတစ်ခါကြားမိပါတယ်တကယ်တော့ဒုတိယမြှမဟုတ်ပါဘူးပြပါမအောက်မပောက်ောက်ပါเนาะအဲ့တော့ဒုတိယပြဗုဒ္ဓံတရဏံဂစ္ဆာမိဒုတိယပြဓမ္မံတရဏံဂစ္ဆာမိဒုတိယပြတန်ခံတရဏံဂစ္ဆာမိတတိယပြဗုဒ္ဓံတရဏံဂစ္ဆာမိ တတယံပိဓမ္မံတရဏံကိစ္ဆာမိတတယံပိတန်ခံတရဏံကိစ္ဆာမိဒါတဝေထုမပ္ပကုက္ကတာပါပဲ။ဒါကြောင်းကိုဒကတာဖြစ်တယ်။ဒါကုเจ้าဆိုတော့ကုက္ကတာဖြစ်တာပါပဲ။ဒါကိုအင်းဝခေစဆုအကျော်ရှင်မဟာသီလဝံသဆရာတော်ကတဝေမပ္ပကုက္ကတာဟု မြတ်စွာဘုဒ္ဓံဓမ္မံတဏံပီတိခိစ္ဆာမိကိုယွဆုနှုတ်ဝယ်တရဇေကဘေယာဏ္ဍိဘေမရှိတိဒုက္ခိအေကြီးများကုန်သည်တို့စသည့်အားဖြင့်ဒီလိုတည်ကုန်ခဲ့ပါတယ်တဝေတို့မပကူးကထားဆိုတာတခြားမဟုတ်ပါဘူးတရဏဂုံ၃ပါးပါပဲတရဏဂုံ၃ပါးပါပဲတရဏဂုံဆိုတာ တရဏဂမနာဆိုတဲ့ပါဠိကနေလာတာဖြစ်ပါတယ်။တရဏဂမနာဆိုတာဘုရားတရားတန်ခါဆိုတဲ့ယန္နာ၃ပါးသည်ဘေးဒုက္ခမျိုးမျိုးကိုပယ်ဖျောက်နိုင်တဲ့ဘုရားဝိတုညာဖြစ်တယ်လို့ဒီလိုသိခြင်းတဲ့အတူစိ껃ချင်းကိုဖြစ်စေတဲ့စေစတသိက်များကိုဆိုလိုပါတယ်။ဒါကုနားလဲလေအောင်ပြောရင်တော့ဘုရားကိုကူးကွယ်စိ껃ချင်း တရားကိုကိုးကွယ်စီကပ်ခြင်းတန်ခါကိုကိုးကွယ်စီကပ်ခြင်းကိုတရဏကမဏတရဏဂုံလို့ခေါ်ပါတယ်။တဝေတို့မပကုခာတာဆိုတဲ့ဒီတရဏဂုံဟာဦးဇင်းတို့သာသနာတော်မှာဘလောက် ठी အရေးပါတယ်လဲဆိုရင်ကြည့်လိုက်ဗောဗုဒ္ဓဘာသာဝင်ဥပတ္တကာဒါယကာဗောဥပတိကာဒါယကာမ ဘုဒ္ဓဘာသာဝင်တယောက်ဖြစ်ဖို့အတွက်ဥပတ္တကတယောက်သို့မဟုတ်ဥပတိကတယောက်ဖြစ်ဖို့အတွက်တရဏဂုံဆောက်တည်ရပါတယ်။နောက်ကြည်လိုက်ပို့ဘုရားလက်ထက်ကစလို့ယနေ့ချိန်ထိတဲ့။ယေဟံဖြစ်ဖို့အတွက်ရှင်သာမဏေဖြစ်ဖို့အတွက်ဆရာဘုန်းကြီးရောဒါရှင်သာမဏေလောင်းတွေ့ပါတရဏဂုံကိုထံกระတိုင်းจัจจពិបិតតាကျุสု jaya ပါ။ အဲ့ဒီလိုယုဆုပြီးမှရှင်သာမဏေဖြစ်ကြရတယ်ကိုရင်ဖြစ်ကြရတယ်အဲ့တော့ကိုရင်ကာနေမှတဆင့်သာမဏေကာနေမှတဆင့်ဒါတည်ဝင်ပြီးတော့ကမဝါစာတွေဖတ်လို့ဒါယဟန်ဖြစ်ကြတယ်ဗောအရောဇင်းတို့ဒီတရဏဂုံတိသာသနာ့အတွက်အလွန်အေးပအရာရောက်တယ်ဆိုတာကိုဒါဒီလောက်ဆိုလို့ရှိရင်သိနိုင်ပါပြီ နောက်တစ်ခါတရဏကုံရဲ့အဆွမ်းဒီတဝေထိုးမှာပါကိုးခါထပ်ပြီးတရဏကုံသုံးပါပါအဲ့ဒီတရဏကုံရဲ့အဆွမ်းတရဏကုံသုံးပါရဲ့အဆွမ်းနဲ့ပတ်သက်ပြီးတော့ဒါဖြစ်ရဲ့မှန်ရွေးများစွာရှိပါတယ်အဲ့ဒီများစွာရှိတဲ့အထက်ကမှဒါဥစဉ်ဓမ္မစရိယဥအေးနဲ့ရေးသားတဲ့ဒါတရဏကုံနဲ့ပတ်သက်တဲ့ဖြစ်ရဲ့မှန်တွေကဒါဇလန်းလေးတစ်ခုပေါ့ဖြစ်ရဲ့မှန်လေးတစ်ခုကို တော်ဦးစင်းအတို့ချုပ်ပြီးတော့ပြောပြပေးပါမယ်။1988ခုလောက်ကတက်လက်ရရပြီခါစကာလကပို့။ဦးစင်းတို့ရန်ကုန်မြို့ရန်ကင်းမြို့နေမှာပညာဝတ္တီရိတဆရာတော်ဆိုတာဒါရှိခဲ့တယ်ပို့။အဲ့ဒီပညာဝတ္တီရိတဆရာတော်ဟာတဲ့ရွှေတဂိုအင်ကထောက်ဇရက်မှာသူဟာဝါကတ်တယ်။ဒါပညာဝတ္တီရိတဆရာတော်ကြီးမဖြစ်ခင်ကပို့။ အဲ့ဒီမှာဝါစုဝါကပ်ပြီးတော့ရွှေဒဂုံအင်္ကာတောက်ဆရက်မှာဝါကပ်ပြီးတော့ဒါဝါစုဝါကောင်တော်တလင်းတော်တလင်းလဲ့ညတ်ညတ်မှာဘုရားကြီးရင်းပြမှာ "तू ဟာတရားအာထုတ်ပါတယ်"တဲ့။အဲ့တော့တရားအာထုတ်နေစင်မှာပဲညဘဲကြီးမှာဆရာတော်ကြီးတပါးကို "तू ဖူးလိုက်ရတယ်"။အဲ့ဒီဆရာတော်ကြီးကအဲ့ဒီပညာဝရီတာဆရာတော်ကိုပြောသွားတယ်ဗာပြောသွားလဲဆိုတော့ဆရာတော်ကြီးက မောင်မစင်းနဲ့နက်ပြတ်မက်အယုံတက်လို့ရှိရင်တာရဏဂုံ၃ပါးကိုရွတ်ဖတ်ပွားများပြီးတော့မင်းလူတဲ့စုတောင်းလို့ဒီလိုပြောသွားတယ်။ဒါဆရာတော်ကြီးကတာရဏဂုံ၃ပါးကိုရွတ်ပွားပြီးတော့အယုံတက်လို့ရှိရင်လူတဲ့စုကိုမင်းတောင်းပါလို့ပြောထားတဲ့အဲ့အတွက်ကြောင့်မို့လို့အဲ့ဒီပညာဝတ္တိဣဒ္ဓဆရာတော်ကြီးဖြစ်လာမယ်။ ဆရာတော်ကအဲ့ဒီအာယုံတက်တဲ့ moment မှာဒါသဏ္ဏာငုံညှပ်ပွားများတယ်ပေါ့။နောက်သူဖြစ်ချင်တဲ့ဒါစုကိုတောင်းတယ်ပေါ့။သူဖြစ်ချင်တဲ့အကျံစီသူဖြစ်ချင်တဲ့စုတောင်းပြီးတော့ဒါဒိတ်ထန်တယ်ပေါ့။တနည်းကြတော့တဲ့အဲ့ဒီယင်ပြင်ကหนีပြီးတော့ဆုံးကထွက်ဖို့ဆိုပြီးတော့ထွက်လာတာ။ဘာသာကြားလူမျိုးကြားဖြစ်တဲ့ ကလာတျောက်ကသူ့ကိုလာပြီးတော့ရှစ်ခိုးဥတိုင်း။အဲ့ဒီကနေစလို့ပဲဒကမတျောက်ကလည်းပဲအဲ့ဒါကိုမြင်ပြီးတော့အဲ့ဒါကိုတွေးမြင်ပြီးတော့ဘာသာကြားလူမျိုးကြားဖြစ်တဲ့ဒီကလာတျောက်ကနေပြီးတော့ဆရာတော်ကိုဥတိုင်းတာကိုမြင်ပြီးတော့ရှစ်ခိုးတာကိုမြင်ပြီးတော့အဲ့ဒီဒကမကလည်းပဲဆရာတော်ကိုတွေးမြင်ပြီးတော့ กินอยู่ได้สิทธิ์ฤทธิ์ဖြည့်ပြီးတော့ถ้าเสียတော့เจ้าสร้างหนี้ผู้ตั้วမျိုးเวลุฤทธิ์ถ้าตู่อองပြောหินတော့နောက်ป้ายเจ้าหลุฤทธิ์ตัวฤทธิ์ปอลาတယ်พို့ถ้ากูซีนတို့อะโตชุပြောไล่เมย์สุรุရှင်เห็นปัญญาวฤยไหดาเสียတော့หาตระณนคร3บาก็อเมยหยุดผัดปวาญะได้เอาตัวเจ้ามุลุหลาไหดา जी ဖြစ်ดาเตะน่ะ เหยลูได้หลูกิตาหลูได้หลูจ้องหลูได้ดูไอ้นี่แท้ๆน่ะပဲเอ่อဇေဒီหลูได้တူတိတ်หลูได้တူเนี่ยဒီလူတွေဖြစ်ပြီးတော့ပညာဝီရိယတာสู่ပြီးတော့ဒါလူติရှင်ကြဖြစ်ခဲ့တယ်ဒါဟာ바ယောက်လဲဆိုလို့ရှိရင်တရဏဂုံ၃ပါးကိုသူအငြင်းရုပ်ပွားပွားများခဲ့လို့ဆိုတာကိုဒါမတ်ချက်ပြုတ်ခဲ့ပါတယ် တိုင်းပြည်မလဲဆိုတော့မဟုတ်ဘူးတဲ့တရဏကုံ၃ပါးကိုရပ်ပပွားများခြင်းကြောင့်ဘေးအန္တရာယ်ကနေလဲပဲကင်းဝေးတယ်ဆိုတာကိုဒါဒီဆရာတော်ကပဲတတ်ติပြုခဲ့တယ်ဆရာတော်ဟာတဲ့တနေ့မှာသူ့ရဲ့ဇာတိမျိုးကိုပြောင်းတယ်ပျံတော့သူ့ရဲ့ဇာတိမျိုးမရောက်ခင်လမ်းခုလတ်မှာတယောက်ယောက်ကသူ့ကို ဒီညမှာဆင်းနေခဲ့ပို့ဆွဲချနေတလို့ तू ခန်းစားရတယ်တဲ့အဲ့ဒါနဲ့ပဲကာပိုင်ရှင်ကာသမားကိုပြောပြီးတော့လန်ကုလက်မာ तू ကဆင်းနေလိုက်တယ် तू ဆင်းနေတဲ့လန်ကုလက်ကလည်းပဲသူတငေချင်းเจ้า ਨੇ ဒါတိတ်ပြီးတော့မဝေးလာတဲ့နေရာပို့အဲ့တော့လန်ကုလက်မာဆင်းပြီးတော့သူတငေချင်းเจ้าရှိတဲ့နေရာကိုလဲကွတ် ဒီကနေဖြတ်ပြီးတော့ตွားရတာဆိုတော့တမိုင်းမိုင်ဝတ်ခန့်လောက်ရှိတယ်ပေါ့အဲ့ဒီလိုဖြတ်ပြီးတော့ตွားတဲ့အချိန်မှာလက်တ껫စာလောက်ရောက်တဲ့အချိန်မှာတဲ့အဲကားလန်းပုံမှာတနက်ပြက်တန်တွေသူကြားလိုက်တယ်ဒါပေမဲ့သူဘာမှမသိပါဘူးဆက်သွားပါတယ်သူတငယ်ချင်းเจ้าရောက်တဲ့အခါကျတော့ညာဘက်ကျတော့တရင်ကြတယ်တဲ့အဲဆရာတော်စီလာတဲ့ကား ကြများအတိုက်ခံရတယ်ဗောတနတ်တွင်ねပြစ်ခတ်ကြများအတိုက်ခံရတော့တည်တဲ့သူလည်းတည်တယ်ဗောဒဏ်ရာရတဲ့သူတွေလည်းရတယ်ဗောအဲ့တော့အဲ့ဒီလူဆရာတော်ဒီပညာဝတ္တီဆရာတော်ဒီအခုလို့ဘေးရန်ကနေပြီးတော့လွတ်သွားအောင်သူကိုဒီကာဘောကနေပြီးတော့ဆွဲချတလို့ဟလာဒီကာဘောကနေဆင်းဖို့တွက်ဒီနေရာမှာဆင်းနေခဲ့ဖို့တွက်ဆွဲချတလို့သူခံစားရတယ်ခံစားရတဲ့အတိုင်းသူဟာ စင်းနေခြင်းနဲ့စိတ်တွေပေါက်ပြီးတော့စင်းနေခဲ့တယ်အဲ့ဒီအတွက်ကြောင့်မို့လို့အန်ဒရယ်တွေกินသွားတယ်ပို့ဒီလိုအန်ဒရယ်กินရချင်းအကြောင်းကလည်းပဲတရဏဂုံ3ပါးကိုဒါအမြဲရွတ်ဖတ်ပူဇော်ခဲ့လို့ဒါတရဏဂုံ3ပါးရဲ့ကျေးဇူးကြောင့်ပဲလို့ဆရာတော်ဟာနှလုံး Twin ပြီးတော့ဒါခီးသက်တွေကိုလည်းပဲဒါမေတ္တာပို့မေတ္တာပွားတယ်တဲ့ ဆရာတော်ရဲ့ပညာဝတ္တိဆရာတော်ရဲ့ဖြည့်ရမှန်တစ်ခုပါပဲဒါကုဓမ္မစရိယအူဝေနိုင်ကပိဋကတ်ကျမ်းတော်လာအစွန်းထက်ဂါထာပရိတော်များဆိုတဲ့ကျမ်းစာအုပ်မှာဒါရည်တာထားရှိပါတယ်အတော့ဦးဇင်းတို့တရဏကုံ၃ပါသို့မဟုတ်တဝေထိုးမှာပါကိုဂ္ခာတိဒါအစွန်းထက်မြက်တယ်ဖြည့်ရန်กินတယ် ကြံသည်များအောင်မြင်တယ်ဆိုတာကိုအလွန်တော်ဓမ္မချစ်ခင်သူတို့စဉ်များဒါတိနာလေဖို့အတွက်ဒါဥစဉ်ပြောပြရခြင်းဖြစ်ပါအလွန်တော်ဓမ္မချစ်ခင်သူတို့စဉ်များတဝေထုမပကိုဂတာဖြစ်တဲ့ဒီတရဏဂုံ၃ပါသူကတဲ့เจ้าကိုတကတာကိုเจ้าဆိုတော့ကိုဂတာဖြစ်သွားတယ်အဲ့ဒီမှာတဝေထုမပလို့တဝေထုမပကိုဂတာလို့ သာရှိပညာရှင်ကြီးများကဒီလိုយេតាခဲ့ကြတာဖြစ်တယ်တဲ့ဒီតវេរធុមបាកូកថាគោឧទិនធម៌ជីកင်းទ ੁਰ ោសិនញាថានិសិនកូតតណៃដលោយុបផទិយុបបវទិបានយនနာ3បាកូឧទ្ធិដ្ឋាពីរយនနာ3បាកូអាយុពីពីរថា3កោ หยุดเลยได้พญากุณฑ์9บาอายุ2ပြီးတော့9ขောက်တရားกุณฑ์6บาอายุ2ပြီးတော့6ขောက်ตางากุณฑ์9บาอายุ2ပြီးတော့9ขောက်ဒီလိုหยุดလို့ရတယ်တချွတ် solution เนี่ยดาตะဝေฑุมะบา9ขาดาဆိုတော့ဒီတရဏကုံ3บาเนี่ยปฏิสิทธิ์ดาရှိပါတယ်အဲ့တော့ปฏิสิทธิ์တဲ့အခါမှာပဲဖြည့်ဖြည့်หยุดဖတ်ปွားများได้အခါမှာပဲဖြည့်ဖြည့်ดาပုံမှန်လေးပေါ့လေးလေးလေးနဲ့မမှန်လေးหยุดဖတ်ဖို့လိုပါတယ် ဘုဒ္ဓံတရဏံဂစ္ဆာမိဓမ္မံတရဏံဂစ္ဆာမိတန်ခန္တံတရဏံဂစ္ဆာမိဒုတိယံပိဘုဒ္ဓံတရဏံဂစ္ဆာမိဒုတိယံပိဓမ္မံတရဏံဂစ္ဆာမိဒုတိယံပိတန်ခန္တံတရဏံဂစ္ဆာမိတတိယံပိဘုဒ္ဓံတရဏံဂစ္ဆာမိတတိယံပိဓမ္မံတရဏံဂစ္ဆာမိတတိယံပိတန်ခန္တံတရဏံဂစ္ဆာမိဆိုပြီးတော့ဒီလိုလေးလေးနဲ့မမှန်လေး ရွတ်ဖို့လိုပါတယ်ပရိစိတ်ရင်လဲပဲအဲ့ဒီလိုလေးလေးနဲ့မမှန်ကန်ကန်လေးရွတ်ဖတ်ဖို့ဒါလိုအပ်ပါတယ်တချို့ကအရင်မြင့်တယ်ဗုဒ္ဓံကိစ္စအဓမ္မံကိစ္စတန်ကန်နံကိစ္စအဒီလိုဒီယူကြတာရှိပါတယ်နော်အဲ့တော့အဲ့ဒီလိုယူလိုက်တဲ့အခါကျတော့မြန်မြန်ယူလိုက်တဲ့အခါကျတော့ဒါမပီမသတိဖြစ်ကုန်တတ်ပါတယ်အဲ့တော့ပီပီတာတာနဲ့လေးလေးနဲ့မမှန်ကန်ကန်လေးရွတ်ဖတ်မယ်ဆိုလို့ရှိရင် ဒါဘေးရန်ကိမ့်ပကျန်သမယအောင်မြင်သောတဝေထုမပဂုကာထာရဲ့အစွမ်းတတ္တိကိုဒါအာလုံးလက်တွေ့ကြကြခန်စားရရှိကြရမှာပဲဖြစ်ပါတယ်အဲ့တော့ဓမ္မချစ်ခင်သူတော်စင်များအာလုံးတဝေထုမပဂုကာထာဆိုတဲ့တရဏဂုံကိုနေ့စဉ်နေ့တိုင်းညစဉ်ညတိုင်းအမြဲမပြတ်ရွတ်ဖတ်ပွားများကြ၍ ကောင်းချိုးချမ်းသာအဖျားများတို့နှင့်ပြည့်စုံနိုင်ကြပါစေ။ဘေးရန်အန္တရာယ်တွေကဤလေကင်းဝေးနိုင်ကြပါစေ။ကြံတိုင်းအောင်ပြီးတော့ဆောင်းတိုင်းလည်းမြောက်ကြပါစေလို့ဦးစဉ်ကနေပြီးတော့စုတောင်းမြတ်တာပို့သပေးလိုက်ပါတယ်။အလုံးကိုယ်စိတ်နှစ်ဖြာချမ်းသာစွာနဲ့သာသနာ့ကျိုးကိုတည်ဖို့ဆောင်ရွက်နိုင်ကြကုန်တော့တရားတိမြေမြတ်ဤမံသူဝင်ရောက်နိုင်ကြကုန်သည့်သာသနာပြုသူတို့သောကောင်းသူမြတ်လောင်းများဖြစ်နိုင်ကြပါစေ။